ထေတံပြန်လွင်လုံးနေခုပြောင်းစားတကူလေးမှာတယောက်တလဲမို့လှမ်းကပြန်ပဲကြစဉ်တောက်ဖူးလေးတွေပန်းစင်ထားသူရဲ့ကောင်းကလေးမလို့တောက်ဖူးလေးတွေပန်းစင်ထားသူရဲ့ပျော်ပျော်ရွှင်ရွှင်တီးမှုတ်ကြတဲ့ပွဲမှာဘုံလေးရှာတဲ့ပန်းမတော်ပူတွေတဲ့ရာသီချိန်မီလမ်းပွင့်ခဲ့တဲ့ပတောက်ကို